อมอผีแป้งลี่เนี่ยอ่ะเสท่าเลยใช่เสียแล้วกองเนี่ยมีตัวอมอผีไว้ตัวเลยตะคาได้ดูโหลမျိုးกาลาป๊อกซ์ลี่เลยฉาไปท่าเลยပြည်သူများလုံးပဲမင်္ဂလာပါရှင်ဗီဒီယိုရဲ့ around town season ရနေပြီးတော့အားလုံးပြန်လည်ကြိုဆိုလိုက်ပါတယ်မိသူကတော့ဒီနေ့မှာ cap တိောက်ဆိုတဲ့ဆိုင်လေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒီဆိုင်လေးရဲ့စံပုတ်လေးရကြတော့သူကဖန်တီးပါလက်ဖေးတောက်ပါတဲ့ဆိုတော့လက်ဖေးတောက်ပြီးတော့ဘယ်လိုမျိုးဖန်တီးမှုလေးလုပ်လို့ရလဲဆိုတော့မိသူကတော့အရင်စိတ်ဝင်စားနေပါတယ်အဲ့တော့ပြည်သူကြလည်းမိသူနဲ့တူတူလိုက်ခဲ့ပေးကြပါအောင်ရှင်ရောက်ပြီအမောပြေပန်းလေးနဲ့အဖဆင်ထားတာဆိုတော့ရှစ်ဆရာလည်းကောင်းတယ်မေသူကတော့အမောပြေပါလေ။ဒါလေးဒီအဲဒါအမိုဒရီလို့ခေါ်ပါဘောနော်။ဒါလေးကလည်းအမိုဒရီလေးပဲ။ဒါပေမဲ့သူကအောက်မှာကျတော့ဒါပိတ်တင်းလေးလုပ်ထားပါဘောနော်။ဒါလေးကကျတော့ဒါဖိုတိုကက်ကလေးပေါ့နော်။အော်ဒါလေးကကျတော့ကောက်ကိုပေါ့နော်။ကတ်စတမ်မိုက်လုပ်ပြီးတော့မှားလို့ရတယ်တဲ့။အာနောက်ပြီးတော့ဒါကဟောဘူးစ်ဂျော်ရလေးလေး။ပါလာမိသူနဲ့ရှစ်ဆရာလေးနော်။အဲ့ဆိုရှင်ခပုတ်ကိုသွားကြည့်ရအောင်ဟာဒီခန်းလေးကလေဝင်လိုက်တာနဲ့သူကလုံးဝဖန်တီးမှုနှိမ့်တက်လေးအရန်ခံစားရကွာဟာဒီမှာအုပ်ဖို့လေးပဲမိသူတိတလောက်တော့ပေါ့နော်ဒီမှာလက်ဖိတ်လည်းတောက်လို့ရတယ်ဒီအုပ်ဖို့လေးမှာကိုယ်တိုင်းပကြီးဆွဲလို့ရတယ်ဆိုတော့မိသူကတော့အုပ်ဖို့လေးမှာပကြီးဆွဲကြည့်အောင်မင်းကြီးကကလေးပေးထားတယ်။ဒါလက်ဖေးမှလို့ရတယ်ပေါ့နော်။ကဲမိသူကတော့သိချင်ဖို့အတွက်အစင်းသိဖြစ်နေပါပြီ။ဒီမှာကြည့်ပါဦးမိသူပေးထားအုပ်ဘုတ်လေးရအစုံပဲ။ဒါလေးကတော့ပိတ်တင်းသိချဲကောင်တာလေးပေါ့နော်။ဒါလေးကတော့အုပ်ဘုတ်ဒါလေးကလည်း DIY လေးပေါ့နော်။ဒီလိုကြိုးလေးတွေအဲအဲ့ကြိုးလေးနဲ့ပတ်ပြီးတော့မှမိသူတို့ဒီလိုမျိုး tissue box လေးတွေနေနဲ့လည်းပို့ခန်းထဲမှာအလှဆင်လို့ရတယ်။ဒီတော့သိချင်မယ်။သူကလေတခါတည်းဒီလိုမျိုး color box လေးလည်းခြာပေးထားတယ်။ပြီးတော့ဒီလိုစုပ်တံလေးလည်းပေးထားရပေါ့နော်။ coffee လေးရောက်နေဆိုတော့မိသူက coffee လေးတောက်ပြီးတော့ချဲမယ်နော်နောက်ပြီးမိသူကခရမ်းလေးကြိုက်တဲ့အခါကျတော့မိသူကလာဗန်နာပန်းလေးလည်းဆွဲမယ်ကဲမိသူကတော့အိုးလေးဆွဲပြီးသွားပြီအဲ့မိသူတပုံလေးရိုက်လိုက်အောင်မယ်နော်ကဲပြည့်တဲ့ဂျူမိသူခြံထားတစ်ခုရှိသေးတယ်ဒါကကြတော့ဒီပန်းလှဲလေးပေါ့နော်ဘယ်လိုမျိုးလေးရှိလဲဆိုတာသိရအောင်မိသူတို့ကြည့်လိုက်ရအောင်မင်္ဂလာပါအမဟုတ်ပါဘူးဒီမှာကျတော့လေပန်းလေးရဘယ်လိုအမျိုးအစားလေးရှိလဲအမဒီမှာပေါ့နော်အမရဲ့စီမှာဆိုလို့ရှိရင်ဒီ paper နဲ့လုပ်တဲ့ floral လေးရရှိမယ် and then ပြီးတော့ဒီကောင်လေးဆိုရင် crochet ပေါ့နော် crochet နဲ့အဒီရာလေးနဲ့ထိုးထားတယ်ပန်းလေးရှိမယ်ပြီးတော့ရှင်ပန်းအစစ်လေးနဲ့လုပ်လို့ရတဲ့ပန်းစည်းလေးရှိမယ်ပေါ့နော်ဟိုဟာအခုစမယ်ဆိုလို့ရှင်ပန်းလေးကိုပေါ့နော်သုံးဖွင့်လေးဟုတ်ဒါလေးတွေကိုဒီလိုမျိုးလေးဘေးလျားလေးကနေလှတယ်လို့လေးလိုက်ပြီးတော့စင်မြေလိုလေးထည့်ပါဟုတ်ဟုတ်ဟုတ်ပန်းစည်းလေးရတော့ပြီးတော့ပါပြီ။ချစ်စီရလေးနော်ဒီမှာဖျက်ပြလေးနဲ့သူကအယောင်လေးတွေရလဲ match ဖြစ်တယ်။ဆောက်အမကျေးဇူးတင်ပါတယ်။ဒီပန်းစည်းလေးနဲ့အမတရတပုံလေးရိုက်လိုက်အောင်မယ်နော်။ကဲဒီနေ့မှာတော့မိသူမိတ်ဆက်ပေးရဲ့ဆိုင်လေးက cap တိောက်ဆိုတဲ့ဆိုင်လေးလည်းဖြစ်ပါတယ်။မိသူဒီနေ့လက်ဖက်ရည်လည်းတောက်ခဲ့တဲ့နောက်အုပ်ဘုတ်တွေလည်းဆွဲခဲ့တယ်။နောက်ဒီမှာပန်းစည်းလေးလည်းစီးခဲ့တယ်ပေါ့နော်။ဆိုင်လေးစာလေးကတော့အမတရ451လမ်းအလဲဘလောက်ပစုံတော်မြို့နယ်မှာတရှိရပဲဖြစ်ပါတယ်။နောက်တစ်ခါ around town အစီအစဉ်တွေမှာလည်းမိသူကဘလုံးနေရာလေးတွေသွားပြီးတော့ဗာလေးလုပ်ပြမလဲဆိုတာကိုပြည့်စက်ကြည့်ရအောင်။ဆက်မတိချူပေးကြပါအောင်ရှင်။အားလုံးပဲတက်တာ။